အခန်းခွနဲ့ဈေးကွက်စီးပွားရေးရှိအစိုးရကဏ္ဍ Government and Market Economy အကယ်၍ဈေးကွက်နှင့်ဈေးကွက်စနစ်မှာပြည့်ပြည့်စုံပြီဟုဆိုလျှင်အဘယ်ကြောင့်စီးပွားရေးတွင်အစိုးရပါဝင်ဆွဲဖက်ဖို့လိုပါသနည်းအဘယ်ကြောင့် Laissez faire စီးပွားရေးတွင်အစိုးရမပါဝင်ရေး policy ကိုတိတိကျကျမကျင့်သုံးကြပါသနည်းမိတို့သောအခြေအနေရောက်သည့်ဖြစ်စေအစိုးရဆွဲဖက်မှုတစုံတရာမပါဘဲပုဂ္ဂလိကဈေးကွက်ကိုအဘဲကြောင့်ဒီအတိုင်းလွှတ်မထားကြပါသနည်းအီးမေးလ်ကုန်းများနှင့်ပတ်သက်ပြီးဘောဂဗေဒပညာရှင်များနှင့်လူမှုရေးစောင့်ကြည့်လေ့လာသူများပေးခဲ့ကြသောအကြောင်းရင်းတွင်မှမနေမနောရှိခဲ့ပြီးဖြစ်ပါသည်ဤအကြောင်းရင်းအလုံးလောက်ကိုလည်းကျွန်တော်နှင့်ရင်ပပြီးဥပမာဥပစာများဖြင့်တရုတ်ထင်အောင်ရှင်းပြနိုင်ပါသည်တို့နှင့်တိုင်းကိစ္စတော်တော်များများတွင်အစိုးရကဏ္ဍမှဈေးကွက်နေရာကိုလုံးဝအစားထိုးဖို့ကမဟုတ်ပါဈေးကွက်၏လုံဆောင်ခြင်းများကိုကိုကြီးအဖြစ်ပေးဖို့တာဖြစ်ပါသည်ထို့ထက်အခြေအနေအရဈေးကွက်အင်အားစုများ၏အလုပ်ကိုဝင်ရောက်ဆွတ်ဖက်ထိန်းချုပ်ဖို့ဆုံးဖြတ်ရမှာပင်ဤသို့သောဆွတ်ဖက်ထိန်းချုပ်မှုကြောင့်ရနိုင်သောအကျိုးနှင့်ပေးဆရမည့်တန်ဖိုးကိုအသေးအချာဂရုတစ်စိုက်ချိန်ညှိကြရသည်တာဖြစ်သည်ဤတွင်ပြောလိုသည်မှာစီးပွားရေးတွင်အစိုးရပါဝင်ဆောင်ရွက်ရသည်မှာမလွဲမရှောင်သာနှင့်အခြေအနေအရသာဆိုသောအချက်ဖြစ်ပါသည်အမျိုးသားကာကွယ်ရေးနှင့်အများဆိုင်ကုန်စည်နိုင်ငံတစ်ခုအတွက်အစိုးရကဏ္ဍမရှိမဖြစ်လိုအပ်ကြောင်းအကောင်းဆုံးဥပမာအမျိုးသားကာကွယ်ရေးဖြစ်ပါသည်အမျိုးသားကာကွယ်ရေးမှာလိမ္မော်သီးကွန်ပျူတာအင်အားစားသောရေဘူးရကုန်စည်များနှင့်မတူခြားနားသည့်ကုန်စည်ဝန်ဆောင်မှုအမျိုးအစားဖြစ်ပါသည်ကာကွယ်ရေးဝန်ဆောင်မှုမှာလူတိုင်းအတွက်လိုအပ်ချက်ဖြစ်တော်လဲဘယ်သူကမှမိမိအသုံးပြုခံစားသောယူနေအတွက်တဝူးချင်းငွေပေးချေကြသည်မဟုတ်ပါအလုံးစုပေါင်းပြီးအမျိုးသားလူညုံရေးဝန်ဆောင်မှုအဖြစ်ဝယ်ယူကြသည့်သဘောရှိပါသည်လူပုဂ္ဂိုလ်တစ်ယောက်ကိုလူညုံရေးဝန်ဆောင်မှုပေးလိုက်သည်နှင့်အခြားသူများအတွက်လူညုံရေးညှော်နှဲသွားသည်လည်းမဟုတ်ပါအကြောင်းမူကာကွယ်ရေးဝန်ဆောင်မှုလူညုံရေးဝန်ဆောင်မှုကိုလူအများအတူတကွရရှိခံစားနိုင်သောအကြောင်းဖြစ်ပါသည်အမျိုးသားလူညုံရေး၏တာဝန်မှာတစ်မျိုးသားလုံးကိုလူညုံမှုပေးဖို့ဖြစ်သည်အစုံစုံသဘောပြောရရင်ကျုပ်တို့ဘာလူညုံရေးမှမလိုပါဘူးဟုဆိုသူများကိုပင်ခွဲခြားချမ်းလက်ခြင်းမပြုဘဲတပြေးညီလုံးကြုံရေးထီမိုးပေးပါသည်ဤကဲ့သို့သောကုန်စည်ဝန်ဆောင်မှုမျိုးကိုအများဆိုင်ကုန်စည် public good ဟုခေါ်ပါသည်မြေဒီပုဂ္ဂလိကကုမ္ပဏီကမှအမျိုးသားလုံးကြုံရေးကိုမရောနိုင်ပါတို့အတွက်အမျိုးသားလုံးကြုံရေးကိုဈေးကွက်တင်ဝယ်ရေးရနိုင်လိမ့်မည်မဟုတ်ပါဆိုခဲ့ပြီးသည့်အတိုင်းအများဆိုင်ကုန်စည်ဖြစ်နေ၍ဘသူကမှလည်းအမျိုးသားလုံးကြုံရေးကိုငွေပေးမဝယ်လိုကြပါတို့သောအမျိုးသားလုံးကြုံရေးကတိုင်းပြည်တစ်ခုအတွက်မရှိမဖြစ်အရေးကြီးလာသည်ဤသို့သောအကြောင်းများကြောင့်ပင်အမျိုးသားလုံခြုံရေးကိုတာဝန်ယူထောက်ပံ့ပေးရမှာအစိုးရ၏ပခုံးပေါ်ကြောက်လာတော့သည်ဤတွင်အစိုးရအနေနှင့်အခွန်ကောက်မှရသောဝင်ငွေဖြင့်ပြည်သူလူထုအတွက်အမျိုးသားလုံခြုံရေးဖန်တီးပေးရတော့သည်ဒီနေ့ဆိုရရင်လူထုတရက်လုံးအကောက်အခွန်မှတစ်ဆင့်အမျိုးသားလုံခြုံရေးကိုစူပေါင်းဝယ်ယူကြသည့်သဘောဖြစ်ပါသည်ဈေးကွက်စီးပွားရေးတွင်ကုန်စည်နှင့်ဝန်ဆောင်မှုအများစုကိုပုဂ္ဂလိကကုမ္ပဏီများကထုတ်လုပ်ပြီးဈေးကွက်တင်ရောင်းချကြရပါသည်။အများဆိုင်ကုန်စည်များအတွက်မူဤဖြစ်စဉ်အတိုင်းသွားဖို့မဖြစ်နိုင်ပါ။၎င်းတို့၏ထူးခြားသောတဘာဝကြောင့်ဟုဆွေးရပါလိမ့်မည်။အများဆိုင်ကုန်စည်ဆိုသည်မှာလူအများစုပေါင်းစားသုံးကြတော့လေ။ဘသူကမှတန်ရာတန်ဖို့မပေးလိုသောကုန်စည်မျိုးစားဖြစ်သည်။ဤအချက်ကိုအချောင်လိုက်ပြဿနာ Free Rider Problem ဟုခေါ်သည်။ဤပြဿနာရှိနေ၍မြေတီပုဂ္ဂလိကလုပ်ငန်းရှင်ကမှအများဆိုင်ကုန်စည်ကိုမထုတ်လို့လို့တို့အတွက်အစိုးရမှတွေ့ပြီးအခြားတာဝန်ယူထုတ်လို့မည်သူမရှိဖြစ်ရတော့သည်အမှန်စင်စစ်အများဆိုင်ကုန်စည်စင်စစ်ဟူ၍ပြောပလောက်အောင်ရှိလာသည်တော့မဟုတ်ပါတဘာဝကပေးဆိုင်ရာကာကွယ်ရေးအစီအစဉ်ယောဂပိုးမွားကာကွယ်ရေးအစီအစဉ်စသည်များကုန်မူအများဆိုင်ကုန်စည်အဖြစ်သဘောတူကြသည်ကများပါသည်အချို့နိုင်ငံများတွင်ဆိုလျှင်ရေဒီယိုရုပ်မြင်သံကြားထုတ်လွှင့်ချက်များကိုလည်းအများဆိုင်ကုန်စည်အဖြစ်သဘောယူကြပါသည်ဖွံ့ဖြိုးပြီးဈေးကွက်များတွင်မူဤလုပ်ငန်းများကိုပုဂ္ဂလိကပိုင်းမှတာဝန်ယူလာကြပြီဖြစ်၍အများဆိုင်ကုန်စည်မဟုတ်တော့ပါကြ။ညဉ့်ညဲမှုနှင့်ပြင်ပကုန်ကြစေ။စက္ကူမအစဂျက်တတာအထိစက္ကူနှင့်ဆက်ဆက်ပစ္စည်းများထုတ်လုပ်သောစက်ရုံတရုံကြောင်းစဉ်းစားကြည့်ပါမည်။စက်ရုံများမြေကမ်းပေါ်တွင်တည်ထားခြင်းဖြစ်သည်။ပြဿနာမှာစက္ကူထုတ်လုပ်ရာမှဘေးရွက်ပစ္စည်းအဖြစ်ထွက်ပေါ်လာသောဓာတုညဉ့်ညဲပစ္စည်းများဖြစ်သည်။စက်ရုံကဤညဉ့်ညဲပစ္စည်းများကိုလူလေကူကူပင်မြစ်ထဲသို့သွန်ချလေရှိသည်မြေကိုမြေသည့်လူပုတ်ကိုသို့မဟုတ်အဖွဲစည်းကမှပိုင်ဆိုင်သည်မဟုတ်၍ဤသို့မြေ၏ညဉ့်ညဲမှုကိုဘသူကမှတားဆီးမည်သူမရှိ
ဆိုင်ုံဘက်ကလည်းမြေအတန်ရှင်းစီရန်မြေတိတာဝန်ယူမှုမျိုးမှမလုပ်ဤသို့ဘာတာဝန်မှမယူသည့်အတွက်တနည်းငင်းငယ်ပစ္စည်းဖယ်ရှားရေးအတွက်အသုံးစရိတ်မတက်၍ဆိုင်ုံအတွက်ကသူတို့လိုသောစက်ကူကိုပြိုင်ပတ်များထက်ဈေးလျှော့ရောင်းနိုင်နေသည်ဒီလိုနှင့်အဆိုပါဆိုင်ုံမှထုတ်လုပ်သောစက်ကူတွေဝယ်အားတက်လာရာဆိုင်ုံကလည်းထုတ်လုပ်မှုကိုတိုးချဲ့မြင့်တင်လာသည်တို့နှင့်အမျှမြေထဲသို့ပို၍များသောငင်းငယ်ပစ္စည်းတွေပို့ပစ်လာတော့သည်အကျိုးဆက်ကမြေကြီးမှာပို၍ပို၍ငင်းငယ်လာတော့သည်ဤသည်ပင်ပြင်ပကုန်ကြစိတ် external cost ဟုခေါ်သောအရာအတွက်ကဏ္ဍဝင်ဥပမာဖြစ်ပါသည်ဒီကိစ္စတွင်စက်ကူဆိုင်ုံရော၎င်း၏ဖောက်သည်စားသုံးသူများကပါစကူထုတ်လို့ရေး၏အမှန်တကယ်ကုန်ကြစည်ကိုတာဝန်ယူကြသည်မဟုတ်ပါအဆိုပါကုန်ကြစည်၏တစိတ်တစ်ပိုင်းကိုအမှန်တကယ်တာဝန်ယူနေရသူများပါမြေကမ်းဘေးတွင်နေထိုင်လုပ်ကိုင်ကြသူများနှင့်မနေတာ၍တက်ဆိုင်ရာမြူနစ်စပယ်မှမြေရည်တန်ရှင်းရေးလုပ်ခဲ့လျင်အခွန်ထမ်းလူထုသာဖြစ်တော်သည်အခြားသောပြင်ပတက်ရောက်မှုများလိုပင်ငင်းငယ်မှုသည်လည်းတက်ဆိုင်ရာအရေးမြက်ယခုဥပမာတွင်မြေဤပိုင်ရှင်မှာလူပုဂ္ဂိုလ်တယောက်သို့မဟုတ်အဖွဲ့အစည်းတစ်ခုခုမဟုတ်ခဲ့လျင်တနည်းပိုင်ရှင်မမေရမရှိရင်မကြခဏဆိုသလိုဖြစ်ပွားလေရှိပါသည်ဥပမာအနေနဲ့ဆိုရရင်အများဆိုင်မြေနှင့်လမ်းဘေးမြက်ခင်းများမှာလူနေအိမ်ရှိရှိမြက်ခင်းများထက်အမိုက်တရများပိုရှုပ်ပွားနေတတ်ခြင်းဖြစ်သည်အများပိုင်မြေနှင့်မြက်ခင်းများမှာဘသူမှပိုင်သည်မဟုတ်၍ဘသူကမှဒုက္ခခံပြီးတန်ရှင်းမလုပ်ကြသလိုညဉ့်ညံ့အောင်လုပ်သူများကိုလည်းဘသူကမှအမုန်းခံမတားကြသောကြောင့်ဖြစ်ပါသည်ဒီလိုနှင့်အများဆိုင်တို့မှာညဉ့်ညံ့မှု၏တားကောင်ဖြစ်ရတော်သည်များသောအားဖြင့်ငင်းငယ်ပစ္စည်းများစုကိုလေပင်လဲသမုတ်တရားနှင့်မြေချောင်းများတဲ့သို့ဆွန့်ပစ်ကြသည်ကများသည်အဘယ်ကြောင့်ဆိုသောဤအရင်းအမြစ်များကိုဘယ်သူကမှမပိုင်ကြသောကြောင့်ဖြစ်သည်ဤသို့ပိုင်ရှင်မရှိသည်ဖြစ်၍ငင်းငယ်မှုဖန်တီးသူများကိုအရေးယူအပြစ်ပေးဖို့အတွက်ဘယ်သူတွင်မှမတ်လုံးမရှိဖြစ်ရတော်သည်ဒီလိုနှင့်ဤသို့သောလက်ဟာမှုမျိုးကိုပြုပြင်ဖြေရှင်းရမှာထိုးစံအတိုင်းအစိုးရပခုံးပေါ်သို့ကြောက်လာတော်သည်ညဉ့်ဉဲမှုဖန်တီးသောထုတ်လုပ်သူနှင့်စားသုံးသူများကို၎င်းတို့ပြောကားကြောင့်ဖြစ်လာသောညဉ့်ဉဲမှုအတွက်တာဝန်ယူဖြေရှင်းရန်အစိုးရအာဏာနှင့်အရေးယူဆောင်ရွက်လာတော်သည်ရည်ရချက်မှာဆိုခဲ့ပါအတိုင်းညဉ့်ဉဲမှုဤတားကောင်ဖြစ်နေရသောအများဆိုင်များကိုထိမ့်သိမ်းကာကွယ်ဖို့ဖြစ်ပါသည်ကံမကောင်းအကြောင်းမလှဖြစ်ရသည်မှာဤကိစ္စနှင့်ပတ်သက်လျင်မြေမြအတိုင်းတာအထိအရေးယူပြစ်ပေးရမည်ကိုတတ်မှတ်ဖို့မလွယ်ခြင်းဖြစ်သည်တကယ်လက်တွေ့တွင်ညဉ့်ဉဲမှု၏အရင်းမြစ်ကိုတိတိကျကျဖော်ထုတ်ဖို့မလွယ်သလိုညဉ့်ဉဲမှုကြောင့်လူအဖွဲ့အစည်းပေါ်ဘေးရဘေးမြထိခိုက်သည်ကိုတွက်ချက်ဖို့မှလည်းလွယ်လာသည်မဟုတ်ပါထို့ထက်အရေးယူပြစ်ပေးလိုက်သည့်အတွက်ထွက်ပေါ်လာတန်ရာသောဆိုးကျိုးများကိုလည်းထယ်သွင်းစဉ်းစားရပါသေးသည်ဤအကြောင်းများကြောင့်အစိုးရမှညဉ့်ဉဲမှုပြဿနာကိုကင်တွယ်တော့မည်ဆိုလျှင်ညဉ့်ဉဲမှုတားဆီးဖယ်ရှားရေးအတွက်လိုအပ်သောကုန်ကြစည်ကညဉ့်ဉဲမှုကြောင့်ဖြစ်ပေါ်လာသောမူလကုန်ကြစိတ်ထက်မပိုစေရန်အမြဲတတိထားနေရတော့သည်အစိုးရဘက်မှပထမဆုံးဆောင်ရွက်ရသည်မှာလက်ခံနိုင်လောက်သောတဏီခွင့်ပြုနိုင်လောက်သောအနိုင်ဆုံးညဉ့်ဉဲမှုအဆင့်ကိုတတ်မှတ်ရပါသည်ထိုအဆင့်ထက်ပိုလာလျင်မူအရေးယူအပြစ်ပေးနိုင်ရန်တရားဥပဒေများပြဋ္ဌာန်းထားပါသည်ဥပဒေအရထောင်ဒဏ်ငွေဒဏ်နှင့်ညဉ့်ဉဲခွန်လိုအထူးအခွန်ကောက်ခြင်းစသည်များဖြင့်ညဉ့်ဉဲမှုဖန်တီးသူများကိုအရေးယူကြရသည်ညဉ့်ဉဲမှုကာကွယ်ထိန်းသိမ်းရေးအတွက်မူပို၍ထိရောက်ပြီးပို၍လည်းရေရှည်သဘောဆောင်သည့်အစီအစဉ်များချမှတ်ဆောင်ရွက်ကြပါသည်ဥပမာညဉ့်ဉဲမှု၏တားကောင်ဖြစ်နေရသောအများဆိုင်ရင်းမြစ်များကိုတရားဝင်ပိုင်ဆိုင်ခွင့်များတတ်မှတ်ပေးခြင်းမျိုးဖြစ်သည်ဤနေရာတွင်အစိုးရကဏ္ဍ၏အခြေခံအကျဆုံးတာဝန်မှာပြင်ပကုန်ကြစည်များသို့ဥတီသွားလေရှိသောအလွန်အကျွံထုတ်လုပ်မှုနှင့်အလွန်အကျွံစားသုံးမှုတို့ကိုပြင်ဆင်တည့်မှတ်ပေးရေးဖြစ်ပါသည်ပညာရေးနှင့်ပြင်ပအကျိုးအမြတ်ရောဘတ်တယောက်ကွန်ပျူတာပရိုဂရမ်မာတယောက်ဖြစ်လာစေရန်ကြောင်းပြန်တက်ခဲ့သည့်ရည်ရချက်မှာအဓိကအားဖြင့်သူနှင့်သူ့မိသားစုဘဝပုံမှုတိုးတက်ကောင်းမွန်ဖို့ပင်ဖြစ်သည်လူအဖွဲ့စည်းတစ်လုံးတိုးတက်မြင်မာလာစေရန်ဆိုသောရည်ရချက်အထိရောက်ကောင်းမှရောက်ပါလိမ့်မည်သူနှင့်တိုင်းသူတင်ကြားတက်မြောက်ခဲ့သောအစင်းမြင့်ပညာဤယေရှုကြောင့်ရောဘတ်မှာပို၍ပညာတတော်ပို၍ကုံထုတ်တတ်သည့်မြင်မာသောလူအဖွဲ့စည်းဝင်တယောက်ဖြစ်လာခဲ့သည်မှာကအမှန်ပင်ဖြစ်သည်ရှိခိုးဆိုရင်ကျွမ်းကျင်မှုအသည်များပညာအသည်များပိုင်ဆိုင်ခဲ့ုံများမကဘေးစနက်လုပ်ငန်းသည်တစ်ခုကိုပင်ထူထောင်နိုင်ခဲ့ပြီဖြစ်သည်သို့နှင့်အမြသူပတ်ဝန်းကျင်မှလူများအတွက်လည်းအလုပ်ကိုင်သည်များအခွင့်အလမ်းသည်များဖန်တီးပေးနိုင်ခဲ့ပါသည်ဤတွင်ပြောလိုသည်မှာပညာရေး၏ထူးခြားချက်အကြောင်းဖြစ်သည်ပညာရေးမှာထုတ်လုပ်စားသုံးသူများကိုတာမကအခြားတစ်ပါးသောသူများကိုပါတနင်္ဂနွေတစ်စင်ပါအကျိုးများစေသည့်အာနိသင်ရှိသည်
ဤသို့သောသဘောတဘာဝရှိသည့်မျိုးကိုပြင်ပအကျိုးမြတ် external benefits ဟုခေါ်ပါသည်ပညာတတ်အလုပ်သမားများမှာအသိမကျပြောင်းလဲပြင်လဲသည်အလုပ်ပေါ်ပညာကိုတင်နိုင်သည့်ဖြစ်၍ကုန်ထုတ်သက်တည်မြင်ပါသည်ထို့ထက်အလုပ်လက်မဲ့ဖြစ်နိုင်ခြင်းလည်းအလွန်နည်းပါသည်သို့အတွက်ပညာရေးရင်းနှီးမြှုပ်နှံမှုမှာရေရှည်တွင်ပုံမှုမြင်မသောစုဆောင်းမှုကိုဥတည်စေနိုင်သည်ရာဇဝတ်မှုစင်ရဲမှုနှင့်အခြားသောလူမှုပြဿနာများကိုတိုက်ဖြတ်ဖယ်ရှားရေးအတွက်လည်းပေါ်၏မြပြသောအသုံးစေများကိုဖန်တီးပေးနိုင်သည်ထို့မြမကအလုံအင်အားစု၏ကျွမ်းကျင်လိမ္မာမှုစွမ်းရည်ပြောင်းလွယ်ပြင်လွယ်စွမ်းရည်နှင့်ကုန်ထုတ်တတ္တိတို့ကိုမြင့်မားစေသည်ဖြစ်၍ရေရှည်ဖွံ့ဖြိုးတိုးတက်မှုအထက်လည်းအကျိုးများစေပါသည်ဆိုခဲ့ပြီးသည့်အတိုင်းပညာရေးမှာပြင်ပအကျိုးမြတ်ဖြစ်ပါသည်တနည်းဆိုရရင်ပြည့်စုံကြလာသောအကျိုးမြတ်များ spill over benefits ဖြစ်၍မြေသူမဆိုအခမဲ့စားသုံးနိုင်သည့်သဘောရှိသည်ဤမြအများစုကိုအကျိုးပြုနိုင်သည့်ဖြစ်သည့်တိုင်နိုင်ငံတော်တော်များများအထူးသဖြင့်ဖွံ့ဖြိုးစေနိုင်ငံများတွင်ပညာရေးကိုပုဂ္ဂလိကပိုင်းမှအပြည့်အဝတာဝန်ယူထုတ်လုပ်နိုင်သည်တော့မဟုတ်ပါဤသို့သောသဘောတဘာဝများရှိနေ၍ပညာရေးမှာလည်းအစိုးရတာဝန်ယူရမည်ကဏ္ဍတည်းဖြစ်လာပါတော့သည်အစိုးရအနေနဲ့ရေရှည်ဖွံ့ဖြိုးရေးအတွက်ပညာရေးရင်းနှီးမြှုပ်နှံမှုကိုအလေးထားဆောင်ရွက်ရသလိုတစ်ဖက်မှာလည်းပညာရှင်များတနည်းပညာထုတ်လုပ်သူများ၏အကျိုးစီးပွားကိုဥပဒေအရအကအခွေပေးကြရသည်တနည်းဆိုရရင်ပညာထုတ်လုပ်သူများနှင့်ပညာစားသုံးသူများကြားတွင်ချိန်ခွင်ရှာမျှပေးရသည့်သဘောဖြစ်ပါသည်ဥပဒေဖြင့်ကာကွယ်ခြင်းဈေးကွက်စီးပွားရေးတွင်အလွဲသုံးစားလုပ်မှုများမယုတ်တမှုများရှိသလောက်ရှိသည့်တိုင်တွေးဆမှုနှင့်ခိုးဝှက်မှုအတွက်တရားဝင်လိုင်စင်ထုတ်ပေးထားသောစနစ်မျိုးကမဟုတ်ပါအကယ်၍စားသုံးသူနှင့်ထုတ်လုပ်သူများ၏စီးပွားရေးအရေးမြတ်များပေါ်ပိုင်ဆိုင်ခွင့်ဖလှယ်ခွင့်များကိုရှင်းရှင်းလင်းလင်းအသိအမှတ်ပြုပြီးတိတိကျကျကာကွယ်ဆောက်ရှောက်မှုများမလုပ်နိုင်ရင်ဈေးကွက်တွင်ရောင်းရေးဝယ်တာအလုံးလောက်ရက်ဆန်းသွားမိတာဖြစ်ပါသည်။တနည်းဆိုရရင်အစိုးရ၏ဥပဒေကြောင့်ယကာကွယ်ဆောက်ရှောက်မှုများမရှိလေဈေးကွက်များလုံးမဖြစ်တော့ဘဲခန့်ချောက်ကုန်မိသဘောဖြစ်သည်။ဤအကြောင်းကြောင့်ပင်ဈေးကွက်စည်းဝါးရေးရှိအစိုးရအနေနဲ့မြေအိမ်စသော property များ၏ပိုင်ဆိုင်ခွင့်ကိုစနစ်တကျမှတ်တမ်းတင်ထားခြင်းဖြစ်ပါသည်။ရောင်းသူနှင့်ဝယ်သူကြားချုပ်ဆိုထားကြသောကန်ထရိုက်စာချုပ်များကိုဥပဒေဖြင့်အာဏာတည်ရစေရခြင်းဖြစ်သည်။အယောင်ဝယ်တည်းရဲ့လုပ်တော်မည်ဆိုလျှင်ဝယ်သူအနေနဲ့မိမိဝယ်မိပစ္စည်းအမှန်တကယ်ပိုင်ဆိုင်သူကိုသိလိုမိတာဖြစ်သည်။မိမိတို့ချုပ်ဆိုထားသောသဘောတူစာချုပ်ဥပဒေအကြောင်းအရခိုင်မာမှုရှိမရှိကိုလည်းရောင်းသူရောဝယ်သူဘက်ကပါသိချင်ပေလိမ့်မည်။အလုသမားအလုရှင်ဆက်ဆံရေးတွင်လည်းဤသဘောပင်ဖြစ်သည်။လူချင်းဖြစ်စေအလုသမားတမကလိုအဖွဲ့အစည်းနှင့်ဖြစ်စေအလုံးသမားဘက်မှလုပ်ငန်းခွင်အခြေအနေလောက်ခစသည်များကိုတိလိုကြမည်ဖြစ်သည်အလုံးရှင်ဘက်မှလည်းအလုံးသမား၏ကျွမ်းကျင်မှုပညာရိုးသားမှုစသည်များကိုတိလိုကြမည်တာဖြစ်သည်ဤသို့သောအာမခံချက်မျိုးကိုသာထိထိရောက်ရောက်မပေးနိုင်လျင်ပြဿနာဖြစ်ပါကစနစ်တကျဖြေရှင်းနိုင်ရန်တရားမျှတပြီးတမာတမတ်ကြသောတရားစနစ်မျိုးမရှိခဲ့လျင်ဈေးကွက်ဆက်ဆံရေးတွင်အလွန်အရေးကြီးလာသောယုံကြည်မှုကိုတိဆောက်နိုင်လိမ့်မည်မဟုတ်ပါလလလနဲ့အပြည့်အဝရှင်မြန်ဖို့လဲခက်ခဲမိတာဖြစ်ပါသည်သို့သောဈေးကွက်စည်းဝါးရေးရှိအစိုးရမှပုဂ္ဂလိကပိုင်ဆိုင်ခွင့်ကိုအကာအကွယ်ပေးကြရပါသည်အစိုးရပိုင်ဆိုင်မှုအပေါ်မှရရှိလာသောစည်းဝါးရေးအကျိုးမြတ်များကိုလည်းအကာအကွယ်ပေးရပါသည်ဤသို့သောစောင့်ရှောက်ကာကွယ်မှုများမပေးနိုင်လျင်မိသူများ၎င်းတို့၏ငွေအချိန်နှင့်လုံအားတို့ကိုမရေရာမတေချာမှုထဲတွင်ပေါ်ဝေါ်ရဲကြမည်မဟုတ်ပါလူများ၏အလုပ်လုပ်လိုစိတ်စွန်စားလိုစိတ်ကိုစိုးရိမ်မှုအကြောက်တရားဖြင့်ဖိထားသလိုဖြစ်ပါလိမ့်မည်။ရောဘတ်နှင့်မာရီယာတို့သူတို့၏လုပ်ငန်းသည့် R&M တင်ညာရေးဆော့ဝဲစတင်ဖို့တိုင်ပင်ကြရာတွင်လည်းဆိုခဲ့ပါအချက်များကိုအလေးထားစဉ်းစားခဲ့ရသည်သာဖြစ်သည်။လက်တွေ့စီးပွားရေးဘဝတွင်အရှုံးနှင့်ရင်ဆိုင်နိုင်ရာကြောင်းသူတို့သိပါသည်။အလားတူအောင်မြင်နိုင်သည့်အလားအလာများရှိကြောင်းလည်းသူတို့သိသည်သာဖြစ်သည်။ဤထိပြဿနာမရှိပါမရေရာမှုမှာစီးပွားရေးရှောင်မရသောသဘောတဘာဝဟုသူတို့နားလည်ပြီးဖြစ်သည်ပြဿနာမှာအကယ်၍အောင်မြင်ခဲ့လျင်အောင်မြင်မှု၏အတိအပွင့်စီးပွားရေးအကျိုးမြတ်များကိုတရားဥပဒေကအကာအကွယ်ပေးနိုင်မပေးနိုင်ဖြစ်သည်အကာအကွယ်ပေးနိုင်သည်ဟုယုံကြည်သောကြောင့်သာသူတို့၏ IIM ကိုလက်တွေ့အကောင့်ထည့်ဖို့ကြေခြင်းဖြစ်ပါသည်အစိုးရ၏ပုဂ္ဂလိကပစ္စည်းကာကွယ်ရေးမှာမြေဆက်ယုံစတိုးဆိုင်နှင့်အခြားသောကင်တွယ်ထိတွေ့ရသည့်ပစ္စည်းများသာမကအသိဉာဏ်ပစ္စည်း intellectual property ဆိုသောအရာအထိပါဆွဲဆန့်ဖို့လိုပါသည်စာအုပ်ပကြီရုပ်ရှင်သိပ္ပံတီထွင်မှု engineer design စေဝါ formula
ကွန်ပျူတာဆော့ဖ်ဝဲပရိုဂရမ်စသဖြင့်ပုံစံမျိုးစုံနှင့်ဖော်ပြထားသောလူ၏အသိဉာဏ်၏ကုန်ထွက်ပစ္စည်းများကိုအသိဉာဏ်ပစ္စည်း intellectual property ဟုခေါ်ပါသည်ဆိုခဲ့ပါအသိဉာဏ်ပစ္စည်းများထုတ်လုပ်ရန်မှာအချိန်ရောငွေပါရင်းရသည်ဖြစ်ပြီးရရှိလာသောကုန်ထွက်အသိဉာဏ်ပစ္စည်းကိုလည်းပြိုင်ပွဲများအပါအဝင်အခြားသူများကအလွယ်တကူယူငင်သုံးစွဲကြသည်ဖြစ်ရာလက်တွေ့တွင်ထုတ်လုပ်ခြင်းသူတနည်းသူရိတ္တနာလှုပ်လို့သူရှားပါလာသည်ဤသူရှုချက်ကိုတားဆီးရန်သက်ဆိုင်ရာပညာရှင်နှင့်အနုပညာသင်များ၏အကျိုးစီးပွားကိုကာကွယ်ရန်အစိုးရကမူပိုင်ခွင့်ဥပဒေများ copyright laws များပြဋ္ဌာန်းပေးကြရသည်နေပယ်သည့်သည့်မှတီထွင်ဖန်တီးမှုမျိုးစုံအသိဉာဏ်ပစ္စည်းများကိုမူပိုင်ခွင့်မှတ်ပုံတင်စေပြီးအသုံးပြုသူများကိုလည်းသတ်မှတ်ထားသောမူပိုင်ခါများ realities ပေးရစေရသည်ဤလုပ်ငန်းများမှာလည်းတဘာဝကြစွာပင်အစိုးရ၏တာဝန်ဖြစ်လာရတော့သည်ပြိုင်ဆိုင်မှုရောဘတ်နှင့်မာရီယာတို့မိသားစုမှာဒေသဆိုင်ရာရေဖြန့်ဖြူးရေးနှင့်တယ်လီဖုန်းကုမ္ပဏီတို့၏ငွေတောင်းခံလာများကိုလစဉ်ပုံမှန်ရာဇမဲဖြစ်သည်အဆိုပါရေဖြန့်ဖြူးရေးနှင့်တယ်လီဖုန်းကုမ္ပဏီတို့မှာဈေးကွက်စီးပွားရေးရှိအခြားသောကုမ္ပဏီများလိုမိမိသက်ဆိုင်ရာနယ်ပယ်များတွင်ရှင်းမှန်မှုမှရှိကြသည်မဟုတ်ပါသူတို့တာဝန်ယူကြရသောလုပ်ငန်းတဘာဝကိုယ်တိုင်ကအပြိုင်ကုမ္ပဏီများရှိသည့်ထက်ကုမ္ပဏီတစ်ခုတည်းဝန်ဆောင်မှုပေးသည့်ကစီဝါရေးရပိုတွက်ချေကြိုက်သောကြောင့်ဖြစ်ပါသည်အကယ်၍ရေးပိုက်နှလိုင်းသို့မဟုတ်တယ်လီဖုန်းနှလိုင်းခွင့်ပြုလိုက်ရင်မလိုအပ်ဘဲဖြုံးတီးရာရောက်အောင်များမကစွမ်းဆောင်ရည်ကိုလည်းထိခိုက်နိုင်သည်ဤကဲ့သို့သောလုပ်ငန်းတဘာဝအရပြိုင်ဘက်မရှိသည့်ကုမ္ပဏီမျိုးကိုတဘာဝပေးလွယ်ကြီးအောင်မှု Natural Monopolies ဟုခေါ်ပါသည်ရေးဝယ်ရာအဖြစ်ဈေးကွက်စီဝါရေးတွင်စီဝါရေးလုပ်ငန်းအများစုကိုကုန်ကျစရိတ်ထိန်းချုပ်နိုင်ရန်နှင့်စွမ်းဆောင်ရည်အမြင့်မားဆုံးရစေရန်ပြိုင်ဆိုင်မှုဖြင့်တွန်းအားပေးလေရှိသည်ပြိုင်ဆိုင်မှုမရှိသောတဘာဝပေးလွယ်ကြီးအုပ်လုပ်ငန်းများတွင်ကဈေးနှုန်းနှင့်ဝန်ဆောင်မှုကိုထိန်းသိမ်းနိုင်ရန်အစိုးရကတာဝန်ယူရပါသည်ဤသို့ထိန်းသိမ်းရာတွင်သက်ဆိုင်ရာကုမ္ပဏီများယခုဥပမာတွင်ရေဖြန့်ဖြူးရေးနှင့်တယ်လီဖုန်းကုမ္ပဏီဘက်မှလည်းကျေးနှက်လောက်သောပြန်ပေါ်မှုရစေရန်ချိန်ညှိပေးကြသည်အမှန်စင်စစ်ဤကဲ့သို့သောတဘာဝပေးလွယ်ကြီးအုပ်သဘောဆောင်သည့်လုပ်ငန်းများမှာအလွန်ပင်နည်းလာပါသည်ဈေးကွက်စီးပွားရေးကျင့်သုံးသည့်နိုင်ငံအများစုတွင်၎င်းတို့၏အချိုးအစားမှာစီးပွားရေးလှုပ်ဆောင်မှုအလုံး၏ရာဂိုင်းတို့မဆိုစလောက်သာရှိသည်ထို့အတွက်ပြောပလောက်သောပြဿနာမရှိဟုဆိုနိုင်ပါသည်တကယ်ပြဿနာမှာစီးပွားရေးလုပ်ငန်းနယ်ပယ်တစ်ခုကိုလက်တဆုပ်စာကုမ္ပဏီကြီးအနေငယ်လောက်ကလွှဲမိုးချုပ်ကင်ထားသည့်အနေအထားဖြစ်သည်ဤသို့သောအမှန်တကယ်လေကြီးအုပ်အနေအထားကိုရရှိနေပြီဆိုလျှင်အဆိုပါကုမ္ပဏီကြီးများအချင်းချင်းလက်ဝါးရိုက်ပြီးဈေးနှုန်းကိုအမြင့်ဆုံးအဆင့်တွင်တွန်းတင်ထားနိုင်သည်အခြားသောကုမ္ပဏီတများ၎င်းတို့လုပ်ငန်းနယ်ပယ်ထဲဝင်မလာစေရန်တာစီကန့်သတ်ထားနိုင်သည်ဤသည်တို့ကိုကာကွယ်ထိန်းချုပ်နိုင်ရန်အမေရိကန်ပြည်ထောင်စုအပါအဝင်ဈေးကွက်စီးပွားရေးအများစုတွင်လေဝကြီးအုပ်မှုဆန့်ကျင်ဥပဒေများ anti trust law ချမှတ်ပြဋ္ဌာန်းထားလျက်ရှိသည်အကန့်အသတ်နှင့်သာရှင်မြိုင်မှုရရှိနိုင်သောလုပ်ငန်းနယ်ပယ်အချို့လည်းရှိပါသေးသည်ဥပမာလေယာဉ်ထုတ်လုပ်ရေးလုပ်ငန်းလိုမျိုးဖြစ်သည်ဘာကြောင့်ဤသို့ဖြစ်ရသနည်းဆိုရင်ဈေးကွက်ဝယ်လိုအားအဆင့်ကိုတိုင်ကိုကကုမ္ပဏီကြီးအနေငယ်ရှိုံများနဲ့လုံလောက်နေသောကြောင့်ဖြစ်သည်ဤကုမ္ပဏီကြီးများတွင်မူစွမ်းဆောင်ရည်မြင်သောထုတ်လုပ်ရေးနည်းပညာများရှိရပါလိမ့်မည်ဤတွင် policy maker များအတွက်စဉ်းစားဖို့ရှိလာသည်မှာအရေးအတွက်ရအနေငယ်သာရှိသောသို့ပါကုမ္ပဏီကြီးများကြားပြိုင်ဆိုင်မှုကတင်းတင်းလျောက်ပတ်သောဈေးနှုန်းနှင့်ဝန်ဆောင်မှုကိုဖန်တီးပေးနိုင်မပေးနိုင်ဆိုသောကိစ္စပင်ဖြစ်သည်အကယ်၍ဖန်တီးမပေးနိုင်လျှင်ဈေးနှုန်းများအလွန်ကျွံတက်မသွားစေရန်နှင့်ဝန်ဆောင်မှုညံ့မသွားစေရန်အစိုးရကဝန်ထိန်ပေးဖို့လိုပါလိမ့်မည်။သို့မဟုတ်အချို့သောကုမ္ပဏီကြီးများကိုကုမ္ပဏီငယ်များအဖြစ်ဖြန့်ခွဲပြီးပြိုင်ဆိုင်မှုအားကောင်းလောက်အောင်ဖန်တီးပေးရပါလိမ့်မည်။ဤသို့ဆောင်ရွက်ရာတွင်ထုတ်လုပ်စည်းအလွန်ကျွံတက်မသွားစေရန်မူအထူးကိပြုပြပါလိမ့်မည်။အင်းဒီလန်များနှင့်မှမအောင်မြင်လင်ဆိုခဲ့ပါကုမ္ပဏီကြီးများကြားလောကညှိနှိုင်းမှုများမလုပ်နိုင်စေရန်ဥပဒေအရကန့်သတ်ရပါလိမ့်မည်။ကံမကောင်းအကြောင်းမလှစွာပင်လက်တွေကျင့်သုံးနေကြသောအစိုးရထိန်းချုပ်ရေး policy များနှင့်လော်ဝကြီးအုပ်မှုစန့်ကျင်ရေး policy အတော်များများမှာပြိုင်ဆိုင်မှုကိုတက်မလာစေဘဲကြသွားတတ်သည့်များရှိပါသည်အချို့သောကုန်စည်နှင့်ဝန်ဆောင်မှုများထုတ်လုပ်ရန်တည်ထက်လိုင်စင်များရယူဖို့လိုခြင်းနိုင်ငံခြားမှဝင်လာသောကုန်စည်နှင့်ဝန်ဆောင်မှုများတွင်းကုန်ကိုကန့်သတ်ရန်အခွန်အခောက်များကိုတာခွဲတန်းများတတ်မှတ်ခြင်း professional အစ်စ်နှင့်ကျွမ်းကျင်အလုပ်သမားအတွက်လုပ်ငန်းလိုင်စင်များရယူစေခြင်းလိုင်စင်ချင်းများပေးစေခြင်းစသည်လို့ဖြစ်ပါသည်ဤနေရာတွင် policy maker များအတွက်အထူးအလေးထားကြရမည်မှာဆိုခဲ့ပါထိန်းချုပ်ရေး policy များ၏အစိုးနှင့်အကျိုးကိုကောင်းစွာချိန်ညှိနိုင်ဖို့ဖြစ်သည်
အမှန်စင်စဲထိန်းချုပ်ရေး policy များ၏အဓိကရည်ရွယ်ချက်မှာပြိုင်ဆိုင်မှုကိုအမြဲတစေရှင်သန်နေဖို့ဖြစ်သည်ရည်ချက်ကိုမျက်ခြေမပြတ်ဖို့လိုပါသည်ဝင်ငွေနှင့်လူမှုဖူလုံရေးဈေးကွက်စီးပွားရေးရှိအချို့သောသူများတွင်ဘဝရည်တည်ရှင်သန်ရေးအတွက်လိုအပ်သောကျွမ်းကျင်မှုသို့မဟုတ်အရင်းမြစ်များမရှိကြပါစေရည်ချိန်တွင်အမွေရရသော၎င်းကိုယ်ပိုင်ရည်ချင်းကြောင့်သော၎င်းဆွေမျိုးမိတ်ဆွေအတန်းဝိုင်းစီးပွားရေးလူမှုရေးနိုင်ငံရေးအဆက်အသွယ်များကြောင့်သော၎င်းအကြီးအကျယ်အဆင်ပြေနေသူများလည်းရှိနေပါသည်ဤနောက်ခံကားဝယ်ဈေးကွက်စီးပွားရေးရှိအစိုးရများအနေနဲ့ဝင်ငွေပြန်လည်ခွဲဝေရေးအစီအစဉ်များမလွဲမလျှောက်သာပါဝင်ပတ်သက်ကြတော့သည်နိုင်ငံသားများကြားတဲနှုန်ညီမျှမှုရရှိစေရေးဆိုသောရည်ရွယ်ချက်ရှင်းရှင်းဖြင့်ဆောင်ရွက်ကြသောအခွန်အခောက်ပေါ်လစီများဝင်ငွေခွဲဝေရေးအစီအစဉ်များစတင်လို့ဖြစ်ပါသည်ဤတွင်အဆိုပါအစီအစဉ်များကိုအကြောင်းပြုပြီးဒီဘေကြီးတစ်ခုပေါ်ထွက်လာတော့သည်အကျယ်အပြတ်ပြန်လည်ခွဲဝေရေးကိုထောက်ခံသူများ၏အလိုအရအစိုးရ၏အဆိုပါအစီအစဉ်တွေနှင့်လူတစုတွင်သာဒဏ္ဍာရီအားလုံးစုပြုံနေမှုကိုကန့်သတ်နိုင်လိမ့်မည်။အိမ်တော်များကြားစီးပွားရေးလုပ်ပိုင်ခွင့်အာဏာကိုကျယ်ပြန့်စွာပြန့်နှံ့စေလိမ့်မည်။စသဖြင့်ဆိုသည်။ထို့လိုသူများကြားလုပ်ပိုင်ခွင့်နှင့်အရေးအမြစ်များကိုကျယ်ကျယ်ပြန့်ပြန့်ပြန့်နှံ့စေပြီးပြိုင်ဆိုင်မှုကိုထိန်းသိမ်းထားနိုင်ရန်ဒီဇိုင်းစင်ထားသည့်လေဝကြီးအုပ်မှုစန့်ကျင်ဥပဒေများလိုပင်အကျိုးများစေမည့်အစီအစဉ်ဟုအမှတ်ပေးကြသည်။အဓိကပြန်လည်ခွဲဝေရေးအစီအစဉ်များပေါ်ဘဝင်မကြနိုင်သူများဘက်ကမူဝင်ငွေမြင်သောမိသားစုများပေါ်အခွန်တိုးမြင့်ကောက်ခံလိုက်ခြင်းကြောင့်အဆိုပါလူမှုအုပ်စု၏အလုံးလုံးမှုစုဆောင်းမှုရင်းနှီးမြှုပ်နှံမှုများတွင်မလုံးများအားနည်းကျဆင်းသွားလိမ့်မည်ဟုထောက်ပြကြသည်ထို့မှတစ်စိတ်တစ်ခုလုံးစီးပွားရေးကိုပါထိခိုက်သွားနိုင်စရာရှိသည်ဟုသတိပေးကြသည်ဒီလိုနဲ့ဆိုခဲ့ပါဒီဘိတ်ကြီးမှာအောက်ခြေလူမှုအထိရောက်လာရာမိတို့သော policy မျိုးကတရားမျှတမှုကိုစောင့်ကြည့်ပေးနိုင်မည်လဲဆိုသောပုံစံမှာယခုထက်တန်ယတိပြတ်အဖြေပေးဖို့ခက်ခဲသည့်အငင်းပွားမှုကြီးဖြစ်လာရတော့သည်ဘောဂဗိဒပညာရှင်များနှင့်အဆိုပါကိစ္စနှင့်ပတ်သက်ပြီးစနစ်တကျလေ့လာနေကြသူပညာရှင်များကမူမတူသောစနစ်အမျိုးမျိုးရှိဝင်ငွေနှင့်ဒဏ္ဍာရီခွဲဝေမှု၏အကျိုးဆက်များကိုကာလတစ်ခုသုတေသနလုပ်ကမှတ်တမ်းတင်ခဲ့ကြသည်ဤမှတ်တမ်းများမှရရှိသောသတင်းအချက်အလက်များဖြင့်မြစ်တီပေါ်လစီကအမျိုးသားအဆင့်ထုတ်လုပ်မှုစုဆောင်မှုနှင့်စားသုံးသူများပေါ်မိတို့သောတည်ရောက်မှုများရှိကြောင်းဖော်ထုတ်တင်ပြခဲ့ကြသည်ရရှိသောအဖြေများကတခုတည်းမဟုတ်မတူသောလူအဖွဲ့အစည်းများ၌အဖြေမျိုးမျိုးထွက်နေသည်ယခုရာစုအတွင်းအများကြီးဖြစ်လာသောယူဆကယခုလိုဖြစ်သည်ဈေးကွက်စီးပွားရေးရှိအစိုးရများအနေနဲ့လူအဖွဲ့အစည်းရှိလူဝဲချက်အများဆုံးမိသားစုများကိုကူညီထောက်ပံ့တင်သည်ဆင်းရဲတွင်မှဆဲတင်နိုင်ရန်ကူညီကြမည်ဒီလိုနဲ့ဈေးကွက်စီးပွားရေးအလုံးလောက်ရှိအစိုးရတိုင်းကစင်ရသားများအတွက်အလုတ်လက်မဲ့ထောက်ပံ့ခြင်းများပေးလာကြသည်။ကျန်းမာရေးဆောင်ရှားမှုတာဝန်ယူလာကြသည်။တက်ကြီးရွယ်ဦးများကိုပင်စင်လစာများအပြည့်အဝခံစားစေကြသည်။ဤအစီအစဉ်အလုံးကိုခြုံငုံ၍လူမှုလုံခြုံရေးပိုက်ကွန် Social Safety Net ဟုခေါ်ပါသည်။အကြောင်းအကြောင်းကြောင့်စီးပွားရေးဘဝမှလိမ့်ကျလာသူများကိုအကြမနာစေရန်ပိုက်ကွန်ခံပေးသည့်သဘောဖြစ်သည်။ပြည်ခဲ့သောနှစ်ပေါင်း40အတွင်းစက်မှုဖွံ့ဖြိုးပြီးနိုင်ငံအများစုတွင်အဆိုပါလူမှုလုံခြုံရေးပိုက်ကွန်များတိုးချဲ့လာခဲ့ကြရာနောက်ဆုံးအဆိုရ3စည်းနှင့်အခွန်အခောက်တို့တည်တည်တသာမြင့်မားလာရတော့သည်ဤတွင်နောက်ထပ်ဒီဘိတ်အသစ်ပေါ်လာသည်ယခုချိန်ဒီဘိတ်ကဆိုခဲ့ပါလူမှုလုံခြုံရေးပိုက်ကွန်များကိုလုံးဝဖျက်သိမ်းဖို့တော့မဟုတ်မြေမြအတိုင်းအတာအထိပိုက်ကွန်ဖျက်သိမ်းသည်ဆိုသည်ကိုအငြင်းပွားနေကြခြင်းဖြစ်သည်စူဆောင်းဖို့ရင်းနှီးမြှုပ်နှံမှုအလုပ်လုပ်ဖို့မလုံးများကိုမထိခိုက်စေပဲနောက်ကျကျင်းသူများကိုကဲတင်နိုင်မည့်အစီအစဉ်များဖြစ်စေရန်ချိန်ညှိနေကြသည့်သဘောဖြစ်ပါသည်ဘဏ္ဍာရေးနှင့်ငွေကြေး policy ဈေးကွက်စီးပွားရေးတွင်ဈေးကွက်များအစဉ်အမြဲအလုပ်ဖြစ်ရှင်းသင့်နေစေမည့်အခြေအနေတရဖန်တီးနိုင်ရေးမှာအထူးပင်အရေးကြီးလာသည်အရေးကြီးသောဤတာဝန်ကိုလက်တွေ့အကောင့်ထည့်ဖော်ရာတွင်အစိုးရမှအဓိကအခန်းကဏ္ဍမှပါဝင်ရပါသည်ဤတွင်ပထမဦးဆုံးနှင့်အရေးအကြီးဆုံးဖြစ်ဖွယ်ရှိသည်မှာလူများလက်ခံနိုင်ပြီးတည်ငြိမ်သည့်ငွေကြေးစနစ်ထူထောင်ဖို့ဖြစ်သည်။ပို၍တည်တည်ကြကြဆွေးရလျင်ဖောင်းပွားမှု inflation ကိုကန့်သက်ထိန်းသိမ်းနိုင်မည့် policy များဖြင့်ငွေတန်ဖိုးကိုထိန်းဖို့ဖြစ်သည်။ဖောင်းပွားမှုဆိုသည်မှာအထွေထွေကုန်စည်နှုန်းများမြင့်တက်နေသည့်အခြေအနေကိုဆိုလိုရင်းဖြစ်သည်။တမိုင်းကိုပြန်ကြည့်လိုက်သောအခါဈေးကွက်စီးပွားရေးမှာဖောင်းပွားမှုနှုန်းမြင့်မားသည့်ကာလများသို့မဟုတ်အလုပ်လက်မဲ့နှုန်းမြင့်မားသည့်ကာလများသို့မဟုတ်နှစ်ခုလုံးနှင့်အခါအားလျော်စွာရင်ဆိုင်ခဲ့ရသည်များရှိသည်။ကံကောင်းထောင်းမှစွာပင်ဤကဲ့သို့သောမလှပသည့်ဇက်ွက်များမှာနှိုင်းရှင်ခြင်းအပြင်တိတ်မပြင်းထန်လာပဲ
Kala apin le to down diga, miawadi. Nado apin, tene wenjin na jadi. Tony nai, swemme pinhano pitana miane, yesan kaya di miale, she didn't allow shidi. Ubama, tangwea nase pilo ne miaga, Germany rin jonkaya do, alone jon pampa mu, hyper inflation eh. Tangwea don't say pilo ne miaga, the kabalo yesan kaya di, ma siwa pekaji, great depression opidi. Jeku yazu yoto mada, poga bida binyashim yane, a suya policy make a miane, eh? Sanoe dinye ye, policy de zongo porto nange jimpibadi. Banai policy, fiscal policy ne, wage policy, monetary policy ropiti. A muda suya miaga, e policy ne mugo gain suega, sugeva malapa do zagwa miago, a so zongo meose, take the input juza kejadi. A miazone ne, loa peshane, ato kejadi. Banai policy ga, a soya donze ne, a conco camu, seize miapien, siwa ego tempedi. A lola man of Miamane be, pongwa mu nadi a genere. A muda siwa is kulongo, a shame yelaze, no so be adi. Pongwa mu miamabi, a lola man no nane limu. Mianoni do siwa ye a shay hongo, pianle switch up be adi. Banai policy, ye buya lolo boma, upa dampibadi. The kulong don't swear mu, tolo mune. A loga and yashi mugo, mien de bosoli. A soya go danga, lagoi don't swear mugo, mien lami. A go a gong yasho chami. Lua baga, budget long way a biak can yubin. Ilung as in a kugo, samet domi piti. Now see why it a lama, yala do a bo champion, long way go pimmy the wapiti. A bullone do si waye, overheated economigo. A shame shocha bosoli le. Say no mia no jon dam dozi, eh? Sorry, 19 ilamia, a soya rem, name no shivadi. A bullone do si wa ye sodima. A logan yashi mu a pie niwa shibi. A don't say ne, zenomia, lemians on midanity, chenego, solo di. A soya don't say miago, piet out short charge. A con go mia to me go canje. Domo, nakulon chenoje. Sado ni lemia piti. Inimia pi, so the one don't say mune, tolo mu a senego, short chat on a mi piwadi. Weje policy ga, lebani do a jedra. Deni, webama na, supply of money ne. Chengwe yashina mu, availability of credit go, a piano le rose di nipi, siwa ego tini. Weje policy, yebuya lolo boma, oba time pibadi. A lola men of miamabi, pongwa munay di a genere, donso emugo miamala zian, we ye drago do lemi. Dovo donima, a dono chala di a dra, pamia ne ne, boye miamba do chingwe mia to china, pomo simpi regu dadi. Tone mia, sadon mia latedo, we mia po yaw de pin, po ye don't swell anandi. Sadon mune, but the door. Don't swell mugu, api biladi the bopi body. Ido don't know shosha la jinga. Long and doche, yeni shani door, present at by a trolley, chingu mia redigu yashi zedi. Yeni mune, but the door, don't swell mugu, api biladi the bopi body. Pompa mum, ye mabi, a lola man no nadi jenny remo. A don't know me like jimmy. A damn yan lone do siwa ego, a shin shot chardi. Ido don't know me like the adra, lo miazu, we su la jadalo, chewe yashi na mule, jadadi. Josema, le benny don't we ye dra, jadazin pibadi. Done mia, sadon do your tolo do miaba, we think madonna in obey, don't swim with your zeno ma, shot jaladi. Domo, a lone jo madown, taint anandi. Inipi and siwa ego, poma and shinny do pianosian, tainting nami pibadi. Tango a chow say pillow name yama time yga. Chong here do si boy a tat chat than the amyago. Yes, I am removed. So give up an eye policy net. Wage policy logo. Cheche pibia, don't you catch out, they dim hoba. Shane a caringa, sepoemia, cheji chimia, mokong dimia, galin bimia, sado loop by yoga, jam ya pito. Cabinet, the boa big a jimia loy. Si boy pitan out of yamago. E policy near pier, mayomolo, patient and be pibadi. Don't I? A little lemon, pomwa muro. The pain at him, yamani do a chain in murimu. E bolasi ni a patient and jamma. Ye ya de jamu, machila hoo. So yami da pibadi. Ido do, mayama de jamu machine yadi male. Manela do a jam de amya jam pidi. Pedanago a di jat the map portonae. A sing a lot of cool loge. Pedana patient and drap. Tedin leo bed do bolasi as a head cook. Jazzy and design say aje. Yashi do bolasi as a head a swam biazin yaw. Now take a lot of cool sound, I bean ye. Sati repity. Dilone and Nane say dreaching your doka. Mula petanam hold away. Now take petanat hoop, top bonnet di mune. Majakana so do ye sang jadi.
ဤတွင်အနာနယ်ဆေးမတွေ့ရုံများမကဆေးအတွက်လေးသည့်များပါကြုံရလေရှိသည်ဘဏ္ဍာရေးနှင့်ငွေကြေးပေါ်လစီနှစ်ခုစလုံးမှာစုစုပေါင်းသုံးဆွဲမှုကိုလိုတိုးပို့လျှော့လုပ်နိုင်ဖို့ဒီဇိုင်းဆင်ထားသည့်ဖြစ်ရာရုပ်ရည်ဖြစ်ပေါ်လာသောရောင်းလိုအားကျဆင်းမှုများကိုကင်တွယ်ဖြည့်ရှင်းနိုင်စွမ်းရှိပါပြဿနာမှာဤသို့ရောင်းလိုအားကျဆင်းလာပြီဆိုရင်ဖောင်းပွားမှုရောအလုပ်လက်မဲ့နှုန်းမှာတပြိုင်တည်းမြင့်မားလာတတ်ခြင်းပင်ဖြစ်သည်ဤကဲ့သို့သောအခြေအနေမျိုးကို1980ပြည့်လွန်နေများကကြုံခဲ့ရသောရေနံလျှော့ကများတွင်ရင်ဆိုင်ခဲ့ရသည်မိတို့ပင်ဆိုစေဖောင်းပွားမှုနှင့်အလုပ်လက်မဲ့ပြဿနာဖြည့်ရှင်းရတွင်ဤပေါ်လစီနှင့်ရမှာလုံးဝအမြင့်ပြတ်ကုသဖို့မတတ်နိုင်သေးတဲ့အထက်အသက်အသုံးတည့်စေဆေးစွမ်းကောင်းများဖြင့်ရယူနိုင်စရာရှိပါသည်